အားလုံးပဲမင်္ဂလာပါခင်ဗျာကျွန်တော်ဒီနေ့တင်ဆက်ပေးမှာတော့လက်ခွန်ငွေခေါ်မန္တန်ပါပဲခင်ဗျာအရန်ဆွန်ထက်တဲ့အရန်ကိုထျောက်ပါတယ်ဇီအောင်တဲ့သူလေးလက်ပိတ်ညဲ့သူလေးရွတ်နေပါတယ်ခင်ဗျာအရှိအနောက်တောင်မြောက်အရှိရက်ကိုမျက်နှာမူ108ခေါက်ရွတ်အနောက်ရက်ကိုမျက်နှာမူ108ခေါက်ရွတ်တောင်ရက်ကိုမျက်နှာမူ108ခေါက်ရွတ်မြောက်ရက်ကိုမျက်နှာမူ108ခေါက်ရွတ်ပါခင်ဗျာရွတ်မဲ့ကာရတော့အရဟံဘုဒ္ဓောအရဟံအရဟံဘုဒ္ဓောဘုဒ္ဓတာကုဏတေဇတာသဗ္ဗတ္တိလာဘမေဘဝိတ္တိအရဟံဗုဒ္ဓောအရဟံအရဟံဗုဒ္ဓောဗုဒ္ဓတကုဏတေဇတာသဗ္ဗတ္တိလာဘမေဘဝိတ္တိဆိုပြီးတော့108ခေါက်ပြောင်းရုပ်ပါအရှိရက်ကို108ခေါက်အနက်ရောက်ရက်ကို108ခေါက်တောင်ရက်ကို108ခေါက်မြောက်ရက်ကို108ခေါက်ယူကြည့်ပါခင်ဗျာအရက်လေးမျက်နာလက်လက်ပတ်တွေဝင်လာစေတယ်ဇီအောင်ကောင်းစေတယ်တကယ့်ကိုအစွမ်းထက်တယ်ခင်ဗျာယူကြည့်ပါထူးခြားလာပါလိမ့်မယ်3ရက်တိတိယူ3ရက်အတွင်းမှာပဲငွေတွေအလုံးရင်းဝင်လာစေတဲ့ဧည့်သည်လေးအဆုလိုက်ပြုံးလိုက်ရောက်လာစေပါတယ်ခင်ဗျာအားလုံးကိုထိုးကျေးဇူးတင်ပါတယ်ခင်ဗျာယူကြည့်ပါခင်ဗျာ